Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့တစ်ခုပြောချင်တာကျွန်တော် page quality အမြင်ဖြစ်တဲ့ aware ဖြစ်တဲ့ page မှာ error တစ်ခုတက်တော့ခဲ့တယ်ဒါမှမဟုတ်ရင် page မှာ reach တွေ engagement ကျတယ်ဘာကြောင့်ဒီပြဿနာဖြစ်လဲဆိုရင်များသောအားဖြင့်ဖြစ်လေဖြစ်တာရှိတဲ့ဥစ္စာတွေပတ်သက်ပြီးကျွန်တော်တစ်ချက် live group လုပ်ပြီးကျွန်တော်ပြပြနေဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင်ဒီ page က live stream လွှင့်လို့ပြီးတော့ခဲ့တဲ့အချိန်မှာကျွန်တော်ဒီမှာဖွင့်ကြည့်မှာပေါ့နော်ကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်ကျွန်တော်ဒီ page ရဲ့ like က142ပဲရှိတယ်ပြီးလို့ရှိရင်ဒီမှာ share တဲ့ဥစ္စာကျွန်တော်281ရှိရဆိုတော့ဟုတ်လားဆိုတော့တစ်ချက်ဖွင့်ကြည့်လိုက်ပါမယ်တစ်ချက်ဖွင့်ကြည့်မှဆိုလို့ရှိရင်ကျွန်တော်တို့ဒီ account ရဲ့ဒီ account အားလုံးတစ်ခုတည်းဖြစ်မှာဒီမှာဆိုရင် group ပေါင်းများစွာမှာ sharing လုပ်ထားတယ်ဒီလိုမျိုး sharing လုပ်ခါပေါင်းများလို့ရှိရင်ကျွန်တော် page quality ကနည်းနည်းကြာလို့ရှိရင်သူ့အမြင်ဖြစ်တော့ခဲ့မယ်ကျွန်တော် page မှာကျွန်တော်ဘာမှ content တင်စရာမလိုဘာမှအခြားသော security content ဘာညာဘာတစ်ခုမှတင်စရာမလိုဘဲနဲ့ကျွန်တော် page မှာ live stream လွှင့်ထားတဲ့တင်ထားတဲ့ post တွေကျွန်တော်ဒီလိုမျိုးID တခုတည်းနဲ့ပဲ group ပေါင်းများစွာ share လုပ်မှဆိုရင်ပထမ step အနေနဲ့တော့ reach တွေပါနည်းနည်းပါကြာပြီး view တွေပါနည်းနည်းပါကြာပြီးမှနောက်ထပ် video တွေမှာနောက်ထပ် live stream မှာဒီပုံစံအတိုင်းသွားတယ်ဆိုရင်သူက page quality အမြင်ဖြစ်တယ်အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝလုံးလို့မရဒီမှာတစ်ချက်ကြည့်တော့မှဆိုရင်ဒီ account တစ်ခုတည်းနဲ့ပဲဒီလိုတစ်ခေါက်နှစ်ခေါက်သုံးခေါက်လေးခေါက်ငါးခေါက်ပေါ့နော်ငါးခေါက်တော့ share လုပ်တာပြီးနည်းနည်းအောက်တော့မှဒီမှာ6ခေါက်9ခေါက်ပေါ့သူကဒီ account ထဲနဲ့ပဲအများကြီး share လုပ်ထားတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုံးလို့မရပါဘူးဒီ page admin ပဲဖြစ်စေဒါမှမဟုတ်အခြားသော account တည်တဲ့တစ်ခုပဲဖြစ်စေတခြား ID တည်တဲ့တစ်ခုပဲဖြစ်စေကျွန်တော်ဒီလိုမျိုး live stream ကို group ပေါင်းများစွာမှာ share လုပ်လို့မရပါဘူး page admin ဆိုတော့ပို့ပြီးမှစိုးတယ်ပေါ့လေအဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရအဲ့လိုမျိုးလုပ်မှဆိုရင်တော့ page quality အမြင်ဖြစ်တော့ဖြစ်မဲ့ကြာလာလို့ရှိရင် page က Facebook ထဲပဲပျောက်သွားနိုင်တယ်ပေါ့နော်ပြီးလို့ရှိရင်ဒီ account တွေတော့ share လုပ်တော့ဆိုကျွန်တော်ပြောပြီးလို့ရှိရင် channel account တွေလည်းပါသူက share လုပ်ထားဆိုအများကြီးကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုပြီးပေါ့နော်တကယ်လို့ကျွန်တော်တို့ကကိုယ့်ရဲ့ audience ကိုယ့်ရဲ့ follower တွေကို share လုပ်ခိုင်းချင်တယ်ဆိုရင်တော့သူတို့ရဲ့ wall မှာတစ်ခါလောက် share လုပ်ခိုင်းပါ group မှာတစ်ခါနှစ်ခါ share လုပ်ခိုင်းပါအဲ့ဒါဆိုရင်ကိစ္စမရှိဘူးကိုယ့်တို့လည်းအဆင်ပြေတယ်သူတို့အတွက်အဆင်ပြေတယ်ကိုယ့်တို့လည်း engagement ကောင်းကောင်းရတယ် view လည်းကောင်းကောင်းမို့ရတာပေါ့နော်တကယ်လို့ ID တစ်ခုထဲနဲ့ပဲ group ပေါင်းများစွာမှာ share လုပ်နေမယ်ဒါမှမဟုတ်လေ group တစ်ခုထဲမှာပဲ ID တစ်ခုထဲနဲ့ပဲ၄၅ကျင်တော့ပြီး share လုပ်မှဆိုရင်ကျွန်တော် page မှာ strike လေးလာပြီးမှ spam ဘာညာဖြစ်သွားနိုင်တဲ့အတွက်ကြောင့်အဲ့ဒီ option နဲ့ပတ်သက်တစ်ချက် view ဆက်ဖို့လိုအပ်ပါတယ်Okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီးဆိုလို့ရှိရင်တော့ပြီးလို့ရှိရင်နောက်တစ်ခုကျွန်တော်ပြောပြမယ်များသောအားဖြင့်အမားလေးတွေပေါ့နော်ကျွန်တော် page မှာသူများရဲ့တက်ပေါ် UV မှာလည်းမတင်ဘူး original တင်တယ် original live stream လွှင့်တယ်ပြီးလို့ရှိရင်ဒီ share နဲ့ပတ်သက်ပြီးကျွန်တော်ပြောပြပြီးနောက်တစ်ခုကျတော့ကျွန်တော် page admin page owner နဲ့ကျွန်တော်ဒီတင်ပြီးတော့ live stream နဲ့ကျွန်တော်တို့ကိုယ်တိုင်ခဏဖွင့်ကြည့်မယ်ဆိုလို့ရှိရင်တော့ကိုယ်တိုင် view တိုးအောင်လုပ်တဲ့ဆိုပြီး engagement တိုးအောင်လုပ်တဲ့ဆိုတော့ Facebook ဒီမှာကနေတခုမှတခု issue ပေးတဲ့အတွက်ကျွန်တော်အဲ့ဒီ outside တစ်ချက် view ဆက်ဖို့လိုအပ်ပါတယ်ဒီ page ကကျွန်တော် service အထားတာဆိုလို့ရှိရင်တော့အခုဆိုရင်9တော့ဖြစ်ပြီးအခုဆိုရင် reach တွေပါတယ်တော်လေးကိုကောင်းလာပါဒါပေမဲ့ဒီဥစ္စာနဲ့ပတ်သက်ပြီး share နဲ့ပတ်သက်ပြီးဒီ page owner ကျွန်တော်ပြောထားတဲ့အတိုင်းပဲဒီ page owner တိကျလေးမလိုက်နာသေးဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဖက်ကတော့လုပ်ပေးတယ်ပြောပြပေးတယ်ပြင်ဆင်ပေးတယ်သူတို့လည်းအမားလုပ်တဲ့ဒီလိုမလုပ်ရအောင်ဟိုလိုမလုပ်ရအောင်ဆိုမှတစ်ချိန်ပြောပြီးနှစ်ချိန်ပြောပြီးသုံးချိန်ပြောပြီးတယ်အဲ့ထက်ပိုလို့ရှိရင်တော့ကျွန်တော်လည်းအများနဲ့ဆိုတော့ပေါ့နော်အခက်အခဲရှိတာပေါ့နော်โอเคပြီးလို့ရှိရင်သူရဲ့ page quality ကျွန်တော်တစ်ချက်ပြပြမယ်ဒီမှာတစ်ချက်ကြည့်မှဆိုရင်လည်း page quality ကအဝါရောင်ဖြစ်နေမှာဒီဥစ္စာဘာကြောင့်အဝါရောင်ဖြစ်လဲဆိုလို့ရှိရင်ဒီ page နဲ့မသိနားမလဲပဲနဲ့သူရဲ့ live stream မှာသူဗမာတချင်းဖွင့်ပြီးမှ live stream လွှင့်နေပေါ့နော်တချို့ဗမာတချင်းတွေကချက်ချင်း strike မလာပြီမဲ့နဲ့အခု live stream လွှင့်နေဆိုနောက်တစ်လားနေနှစ်လားနေမှာ strike လာတယ်တကယ်လို့အင်္ဂလိပ်တချင်းဖွင့်ပြီးတော့မှဆိုချက်ချင်း strike လာတယ်ချက်ချင်း3 piece လာတယ်ပေါ့နော်ဗမာတချင်းကနည်းနည်းနေတဲ့အတွက်ကျွန်တော် live stream လွှင့်ပြီးတော့မှဆိုရင်ကျွန်တော်တို့နောက်ခင်တချင်းပါညာအားလုံးပိတ်ပြီးမှ live stream လွှင့်တော့ဆိုအကောင့်လို့ဖြစ်တယ်နောက်တစ်ခုကျွန်တော်ပြောချင်တယ် live stream လွှင့်တော့မှဆိုရင်ကျွန်တော် TV တန်တွေ cassette တန်တွေအားလုံး off လုပ်ပြီးမှဒီတချင်းတွေပါညာအားလုံး silent လုပ်ပြီးအဲ့ဒါမှ live stream လွှင့်ပြီးသွားပြီးအဲ့ဒါဆိုပို့ပြီးအဆင်ပြေတယ်နောက်တစ်ခုကျတော့ကျွန်တော်တို့ live stream လွှင့်တဲ့အခါမှာ page and cap mail လေးတွေဖောက်ပြီးမှအတင်းအတမ sharing မလုပ်ခိုင်းပါနဲ့ကိုယ့်ရဲ့ customer တွေကိုကိုတေချာလေး live stream လုပ်ပြီးတော့ပါ live stream မှာ entertainment နည်းနည်းပါလုပ်ပြီးတော့ပါဟာတာလေးတွေပြောရင်းတော့လို့ရှိရင်လည်းကိုယ့်ရဲ့ audience ကြည့်လို့ရှိရင်လည်းမပြင်းမကြီးအောင်တေချာလေးလုပ်ပြီးတော့မှဆိုအားလုံးအဆင်ပြေပါတယ်ပြီးလို့ရှိရင်လည်း page ကိုအမားမလုပ်ဘဲတေချာလေးတော့မှဆို page ကအရင်အဆင်ပြေတယ် boost လုပ်ကြမလို့လူတွေစီ automatic ရအောင်သွားစေတယ်ပေါ့နော်စကားပြောလို့ရှိရင်သူများနဲ့မတူအောင်ဈေးအောင်လို့ရှိရင်သူများနဲ့မတူအောင်လုပ်ပြီးတော့မှဆိုရင်ပို့ပြီးမှအဆင်ပြေပါတယ် okay ဒီနေ့ TV တော့ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်